မင်္ဂလာပါခင်ဗျာဒေါက်တာဖြိုးသီဟရေးသားထားတဲ့ဗုဒ္ဓအလိုကျ Minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းနှစ်ပါ Minimalist တကယ်တော့ကျွန်တော်ကဒီစကားလုံးကိုမကြားဘူးခင်ကတည်းက Minimalist ဖြစ်နေသူထဲမှာပါတယ်တကယ်ချင်းတယောက်ဆိုပြောဘူးတယ်မင်းကအတော်လိုအင်ဆန္ဒနည်းတယ်ကောင်းတယ်တကယ်လည်းဟုတ်တယ်ပင်ကိုဗီဇရဲ့နောက်ငယ်ငယ်ကတရားစာပေတွေအဖက်များတာရဲ့အကြောင်းလို့ထင်တယ်။နောက်ပြီးလိုချင်ပြီးဆိုလဲမရတတ်တာကများတော့မလိုချင်တော့တာလည်းပါမယ်။ဥပမာသူများလို့ဟော့ပေါ့လို့စီဖူးဘူဖေးလို့မဟုတ်ဘူး။တို့ရှည်လေးစားခြင်းစိတ်ဖြစ်လုံးလို့သွားစားရင်တောင်စိုင်ပိတ်ထားတာလို့တသက်လုံးရောင်းနေတဲ့တို့ရှည်ကကိုလာစားမှကုန်သွားတာလို့ခဏခဏဖြစ်တယ်။ဒီတော့ minimalist ဖြစ်ဖို့အတွက်တအားကြီးစူးစမ်းနေစရာမလိုခဲ့ဘူး။နောက်ပိုင်းဒီအကြောင်းကိုဖတ်မိလေ့လာမိတဲ့အခါကျတော့ကိုယ့်ကိုယ်ကိုလည်းပိုပြီးနားလည်လာတယ်။သူများတွေကိုလည်းပြန်ပြီးမျှဝေဖြစ်လာတယ်။ Minimalism ဆိုတာ Minimalism ဆိုတာ living with less လို့နားလည်နိုင်တယ်။သဘောကတော့ကိုယ်မှာရှိသမျှအကုန်လှူတာမျိုးမဟုတ်ဘူး။တော်တဲ့သွားပြီးတဲတဲ့လုံးနဲ့နေဖို့ထီလည်းမဟုတ်ဘူး။တက်နိုင်တဲ့လောက်ပစ္စည်းနည်းနည်းနဲ့နေတာကိုခေါ်တာ။Living with none မဟုတ်ဘူး Living with less တကယ်လိုအပ်တဲ့အရာတွေပဲခြံထားပြီးမလိုတာကိုစွန့်တဲ့သဘောလိုအင်ဆန္ဒတွေနောက်ကိုမလိုက်တဲ့သဘောပဲအတိအပယ်ဖွင့်ဆိုမှုကိုရှင်းရှင်းပြောရရင်တော့ Minimalism ဆိုတာ The process of identifying what is essential in your life and having the courage to let go of the rest.ကိုယ်ဘဝရဲ့တကယ်အရေးကြီးတာတွေကိုသတ်မှတ်ပြီးကျန်တာတွေကိုတတ်သိရှိရှိနဲ့စွန့်လွတ်ရဲတဲ့ဘဝနေထိုင်မှုပုံစံကိုခေါ်တာပါရည်ရွယ်ချက်ပါရမယ် Minimalist တယောက်ဖြစ်ဖို့မှာ intentionality လို့ခေါ်တဲ့ရည်ရွယ်ချက်ပါရမယ်ဆိုလိုတာကကိုယ်တိုင်ကဒီလိုနေထိုင်ဖို့ကိုစိတ်ဆန္ဒနဲ့ရွေးချယ်ထားတာမျိုးဖြစ်ရမယ်မရှိစင်းရဲလို့မသုံးဆွဲနိုင်လို့မဝယ်နိုင်လို့ minimalistဖြစ်သွားမှာမဟုတ်ဘူးချမ်းသာသူတွေကလည်း minimalist မဖြစ်နိုင်ဘူးမဟုတ်ဘူးဘယ်သူမှဆိုဖြစ်နိုင်တယ်လုပ်လို့ရတယ်ပေါ့တူးတလက်ကိုတော့မစွန့်လွတ်နိုင်တဲ့သူစင်းရဲတယောက်အကြောင်းငယ်ငယ်ကဖတ်ဖူးကြမယ်ထင်တယ်သူ့လိုပဲစင်းရဲနွမ်းပါပေမဲ့အိမ်မှာတိုလီမိုလီပစ္စည်းတွေဟိုကဒီကရတာတွေပွားထနေရင်လည်းသူဒီ minimalist မဟုတ်ဘူးပေါ့တက္ကသိုလ်ကျောင်းသူကျောင်းသားတယောက်ကိုပိုင်ဝင်ငွေမရှိသေးလို့ပစ္စည်းများများမဝယ်နိုင်ဘူးနေကနေရန်ကုန်ကိုအလုလာလုပ်တယ်။ကို့လစာလေးနဲ့မို့အများကြီးမဝယ်နိုင်ဘူး။အဲလိုဆိုတိုင်းလဲ minimalist ဖြစ်မသွားဘူး။အကောင်းစားတွေသာဈေးနှုန်းအရမဝယ်နိုင်ပေမဲ့သူ့အတိုင်းအတာနဲ့သူမလိုတာတွေပြည့်နှက်နေရင်လဲ minimalist မဖြစ်ဘူး။မဝယ်နိုင်လို့သာမဝယ်တာ။စိတ်ကတော့လိုချင်စိတ်တွေအများကြီးဖြစ်နေမှာပဲလေ။ဒါဆိုလဲမအေးချမ်းရဘူးပေါ့။ minimalist ကြတော့သူ့ကိုယ်ကအပိုဆိုရင်မလိုချင်တာဝယ်နိုင်ရက်နဲ့မလိုချင်လို့မဝယ်တာနဲ့လိုချင်ပါလျက်နဲ့မဝယ်နိုင်လို့မဝယ်ရတာကမတူဘူးလေ။ဒါကြောင့်ရည်ရွယ်ချက်ပါရမယ်။ကိုယ်စိတ်ဆန္ဒနဲ့ကျင့်သုံးနေထိုင်ရမယ်။အဲ့လိုနေထိုင်ရတဲ့အတွက်စိတ်ကျေနပ်မှုကိုရတယ်။ဒါသည် minimalist ဖြစ်ပါတယ်။ရှိတဲ့တလောက်တော့ရှိရမယ်။ကျွန်တော်တို့မှာကိုယ်အဆင့်အတန်းကိုယ်အလုံးနဲ့ကန့်ညီတဲ့ပစ္စည်းအသုံးဆောင်တွေတော့ရှိဖို့လိုတယ်။ဘာမှမရှိပဲနေလို့တော့မရဘူးကိုကိုကိုနဲ့နမူနာပေးမယ်ကျွန်တော်မှာကားတစ်စီးရှိဖို့လိုတယ်ဟောပြောပွဲတွေသွားရင်တက္ဆီနဲ့ဆိုအဆင်မပြေဘူးမိုးရဲလေတဲ့ကားငှားနေရမယ်ချွေးထွက်မယ်အနံ့တွေနမ်းမယ်အချိန်လေအတိအကျမှန်းရခက်တယ်ဒီတော့ကားတစ်စီးတော့ရှိမှရမယ်ဒါပေမဲ့ကားအကောင်းစားကြီးတော့ဖြစ်နေစရာမလိုဘူးမောင်းရပါကင်ထိုးရလွယ်မယ်စီလည်းမစားဘူးတနေ့ရရမှာရက်ထားခဲ့ရရင်လေဘေကားကဝင်တိုက်သွားမလဲဘသူကလက်ဆော့သွားမလဲစိုးရိမ်နေစရာမလိုဘူးတပတာနဲ့ဖြစ်မနေရဘူးဒီလိုဆိုလုံတော့ပြီရှူဖနဲ့နှစ်ရံရှိတယ်အညိုတရံအမဲတရံအပေါ်ကဘောင်းမီနဲ့လိုက်အောင်ဒီလိုနှစ်မျိုးတော့လုံမယ်ဒါတွေမပြည့်စည်မချင်းအပစ်ထက်မဝယ်ဘူးဖနဲ့ဒီဇိုင်းစုံရောင်းစုံဝယ်မထားတော့ဘူးနိုင်ကစမတ်ဝက်ချ်တစ်လုံးရှိတယ်အဲ့ဒါလေးကတော့သဘောကျလို့ဝယ်ပြတာလည်းပါတယ်။နောက်ကို့ကျမ်းမာရေးအတွက်ရောပေါ့။အ
အဲ့ဒါဝယ်ပြီးတော့ငကိုရှိထားတဲ့နာယီကိုသူများပေးလိုက်တယ်။နာယီအစ်စ်တွေဘလောက်လှလှထမဝယ်တော့ပိုက်ဆံအိတ်ကအရှိတခုအသေးတခုအင်ဂျင်နဲ့ပေါင်းမီကတော့နည်းနည်းများတယ်။အလုတ်သဘောအရဝေးရတာများလို့ဒါတွေလည်းတော်တော်နဲ့ထမဝယ်တော့မယ့်အထည်ပါတယ်။ပြောချင်တာကကိုလုံနေတဲ့အလုံနဲ့ကန့်ညီတဲ့အနေအထားတော့ရှိရမယ်။အပေါ်တော့မလိုချင်နဲ့။ဘယ်အတိုင်းတားဆိုမှminimalist ဖြစ်တယ်ဆိုပြီးသတ်မှတ်ထားတဲ့ line တည်းမရှိဘူးအဓိကကကိုယ့်ဘဝကိုရိုးရှင်းစွာနေထိုင်သလားမလိုအပ်တာတွေကိုတတ်နိုင်သမျှစွန့်လွတ်ပြီးနေထိုင်ဖြစ်နေသလားဒါဆိုကိုဟာ minimalist ပဲပစ္စည်းတွေပဲလားမဟုတ်ဘူးဖုန်းထဲမှာဆို theme တွေအများကြီး download လုပ်ထားတယ်များလို့နဲ့အပြင်အကုန်လုံးကလည်းလှနေတော့ကျွန်တော်မှာဟိုဟာလဲထားခြင်းဒီဟာလဲထားခြင်းအခုတော့နည်းနည်းပဲထားတယ်ထက်လည်းမတောင်းတော့ဘူးဒီလိုအသေးလေးတွေလည်းပါတယ်နောက်ပြီးလူတွေလည်းပါမယ်မိတ်ဆွေများချင်းကကောင်းတယ်သို့တော့ကိုယ့်ဘဝအတွက်အရေးကြီးတဲ့မဖြစ်မနေလိုအပ်တဲ့လူအုပ်စုလေးကိုတော့ပို့ပြီးအချိန်ပေးရမယ်ဂရုစိုက်ရမယ်စဉ်းစားကြည့်ဒီတငယ်ချင်းကခေါ်လိုက်သွားပြန်ပြီဟိုလူကိစ္စလိုက်လုပ်ပေးပြန်ပြီဆိုဘယ်မလဲမိသားစုအတွက်အချိန်ကို့အတွက်အချိန်ဒါကြောင့်ပစ္စည်းတွေတည်းမဟုတ်ဘူးလူတွေနဲ့ပတ်သက်ရင်လည်းminimalist လို့ဖို့လိုမယ်အဓိကကလူနဲ့ဆိုင်ဖိုက်ဆန်ချမ်းသာတဲ့သူကတော့ဒီနေ့ခေတ်လိုမျိုးမှာလူအင်ဆန္ဒကိုထိမ့်ဖို့ခက်လိမ့်မယ်ဖိုက်ဆန်မရှိရင်တော့အလိုလိုထိမ့်ချုပ်ပြီးသားဖြစ်သွားတယ်ထင်ရတယ်သို့တော်လည်းအပေါ်မှာပြောခဲ့သလိုဒါကဝယ်နိုင်ခြင်းမဝယ်နိုင်ခြင်းနဲ့မဆိုင်ဘူးကိုယ့်ရဲ့လူအင်ဆန္ဒနဲ့ဆိုင်တာမဝယ်နိုင်လို့သာမဝယ်တာလူချင်းနေတုံးမယ်ဆိုရင်စိတ်ကပူလောင်နေရအောင်ပါပဲတချို့ကပြောကြတယ်ကားတွေခိုးခံရရင်ကားပိုင်တဲ့တထဲကြီးတွေပဲစိတ်ပူပန်ရမှာလမ်းဘေးကသူ့ဖုံးစားကစိတ်ပူလောင်နေစရာမလိုဘူးတဲ့သို့တော့ဒီလူကကားတော့ပိုင်ပေမဲ့သူ့ကားအပေါ်တွေ့တာမှုမရှိအောင်တတ်နိုင်သမျှနေတယ်ဆိုသူ့စိတ်ကအေးချမ်းနေမှာပဲသူ့ဖုံးစားကတော့ခွက်ပဲပိုင်တာဒါပေမဲ့အဲ့ဒီခွက်မရှိတော့ရင်ငါတော့တောင်းရင်စားတော့လို့မရတော့ဘူးဆိုပြီးဖြစ်နေရင်လေပူလောင်နေရမှာပဲဒါကြောင့်minimalist ဖြစ်ဖို့သည်ဘဝအခြေအနေထက်စာရင်ကိုယ်နဲ့အဓိကသက်ဆိုင်တယ်ပြောရပါမယ်ဗုဒ္ဓကဘလို့ဟောထားသလဲတန်ထုတ်တကောစာတဲ့ပါဠိစကားမှုစိမ့်လာတယ်မထင်နဲ့ကိုယ်တွေနေ့စဉ်နဲ့အမျှညွတ်နေတဲ့မေတ္တာတုတ်ရဲ့ဒုတိယအပိုင်မှာပါတယ်အထိပ္ပယ်ကရောင်ရဲတင်းတိမ်လွယ်သူဖြစ်ရဤတဲ့ရောင်ရဲတယ်ဆိုတာကရသမျှရှိသမျှနဲ့ဂျေနတ်တာတင်းတိမ်နေဆိုတာကအဲ့လိုနေရတာကိုနှစ်သက်တက်တဲ့စိတ်လို့ဆိုပါတယ်မေတ္တာပွားနိုင်ဖို့အခြေခံလိုအပ်ချက်တွေတဲကတခုပါသဘောကမေတ္တာပွားနိုင်သူဖြစ်ချင်ရင်ရောင်ရဲတင်းတိမ်တက်ဖို့လိုတယ်ပြောရရင် minimalist ဆိုလို့သာထူးဆန်းနေတာတကယ်ကဖျားဟောတဲ့ပါပြီးသား38ဖြာမင်္ဂလာမှာလဲဒါကတပါးအနေနဲ့ပါဝင်တယ်မင်္ဂလာဆိုတာမြန်မာလိုအောင်မြင်ပြီးမြောက်ခြင်းပြည့်စုံခြင်းလို့အဓိပ္ပာယ်ထွက်တယ်လူတယောက်အနေနဲ့ပြည့်စုံမှုရဖို့ဆိုရောင်ရဲတင်းတိမ်ခြင်းကလိုအပ်တယ်မေတ္တာတုတ်တွေမင်္ဂလာတုတ်တွေဆိုတာရွတ်နေရုံနဲ့မေတ္တာတရားကြီးမားသူမင်္ဂလာတရားနဲ့ပြည့်စုံသူဖြစ်မလာဘူးတကယ်ကျင့်သုံးမှရမှာပါဒီအတွက် minimalism ကအထောက်အကူပေးနိုင်ပါတယ်လှူရလဲရောက်တယ်ကျွန်တော်မှာအင်ဂျီတွေဆိုဟိုကပေးဒီကပေးနဲ့အများကြီးပဲနောက်ပိုင်းတော့ကိုနဲ့ဘလို့မှမလိုက်မှန်းတိသွားလို့မဝဲဖြစ်တော့တဲ့အင်ဂျီတွေမတော်တော့တဲ့အင်ဂျီတွေအကုန်စုပြီးသူများတွေပေးလိုက်တယ်။အမိုက်သိန်းတဲ့ကောင်လေးကိုတီရှပ်နှစ်ထည့်ပေးလိုက်တော့ပြောနေလိုက်တာ။သူတို့အတွက်ကြအစ်စ်လိုပဲကုန်။တခါလဲပွဲပေါင်းများစွာကရထားတဲ့ဖန်ခွက်တွေရေဘူးတွေစုပြီးတော့ရုံးကကလင်နာအမကြီးကိုပေးလိုက်တယ်။ကိုတိုင်လဲယူပတ်ဝန်းကျင်ကလူတွေကိုလည်းခွဲပေးလိုက်ပါလို့စဉ်းစားကြည့်ရင်ကိုလည်းဒီလောက်ဘူးတွေအများကြီးတပြိုင်နဲ့မတောက်နိုင်ဘူးဒီအတိုင်းကြီးထားထားရတာခုလိုပေးလိုက်တော့လိုအပ်သူအတွက်ကြာအကျိုးရှိသွားတယ်ဆွဲလန်းနေတာအကျိုးမရှိလိုအင်ဆန္ဒနေတယ်ဆိုပေမဲ့ကျွန်တော်မှလည်းဆွဲလန်းတဲ့အရာတွေတော့ရှိတာပဲဥပမာဆိုစာအုပ်ပေါ့ရေးတဲ့ဗလာစာအုပ်လှလှလေးရောဖတ်တဲ့စာအုပ်တွေရောတိတ်တဘောကြတာဈေးဝယ်စင်တာတွေရောက်ဖြစ်ရင်စာအုပ်တန်းကိုဝယ်စရာရှိရှိမရှိရှိတွားတွားကြည့်တယ်။မြင်းနေရရင်ကိုပြောတာ။တခါစာအုပ်စင်ရှင်းပြတော့တအားကြိုက်လို့ဝယ်သိမ်းထားတဲ့စာအုပ်တွေ
စာရွက်အရောင်တွေပြောင်းကုန်တာတွေ့လိုက်ရတယ်။အနံ့တွေလည်းမကောင်းတော့ဘူး။အဲ့ဒီမှာဘာသွားတွေးမိလဲဆိုတော့ကို့ရဲ့ဆွဲလန်းစိတ်နဲ့တင်းထားတဲ့စာအုပ်တွေကကို့စာအုပ်စင်မှာတင်ပျက်စီးကုန်တယ်။တခြားသူကသာပြီးခဲ့ရင်သူဖတ်လို့ရတယ်။အကျိုးရှိသွားမယ်။စပယ်ဖြူညွတ်ဆိုစီးရီလက်တော်ရာအေးလက်ဂျူးတက်ကတော့ဖုံးနိုင်အဲ့လိုစာရေးဆရာနာမည်နဲ့အစင်လက်ကလေးတွေထားထားရတာကိုကြိုက်တာ။ခုတော့စိတ်ဖြတ်လိုက်တယ်။ပြန်ကိုးကားဖို့လိုတဲ့စာအုပ်တွေပြန်ပြန်ဖတ်မဲ့စာအုပ်တွေလက်ဆောင်ရထားတဲ့စာအုပ်တွေကလွဲရင်ကြံတာအကုန်ပေးဖို့လုပ်လိုက်တယ်။စာအုပ်စင်လဲရှင်းသွားသလိုပို့တိတာတာကကျွန်တော်စိတ်တွေပါပေါက်ပါကုန်တာပဲ။တနည်းအိမ်ရှင်းပြီဆိုပစ္စည်းတွေထွက်လာတယ်။အဲ့ဒီခါဒါလေးကချစ်စရာလေးဒီတစ်ခုတော့တင်ထားလိုက်အောင်ပဲစသဖြင့်ဖြစ်တတ်တယ်။စဉ်းစားကြည့်ကိုတော့အတော့မလို့လို့မေ့နေလို့ခုအိမ်ရှင်းမှထွက်လာတာအဲ့ဒါကိုခုကြမှသဘောရီကြပြီးတင်ထားအောင်မယ်ဆိုတော့မခတ်ဘူးလားကျွန်တော်ကတော့အဲ့လိုတစ်ခုခုကိုပေးတော့မယ်ဆိုတိုင်းနောင်များပြန်လိုလာမလားဆက်တင်ထားရမလားဆိုတဲ့အတွေးမျိုးဝင်လာရင်တနစ်နဲ့ဖြတ်လိုက်တယ်လွန်ခဲ့တဲ့တနစ်အတွင်းငါဒါကိုတုံးထားသလားတုံးထားတယ်ဆိုဆက်ထားမတုံးဘူးဆိုဆက်မထားတော့ဘူး self awareness နောက်တစ်ခုကသတိပြုမိဖို့လည်းအရေးကြီးတယ်။အဲ့လိုလိုချင်စိတ်ဖြစ်လာပြီဆိုအဲ့ဒီစိတ်ကလေးကိုမြင်အောင်ကြည့်။တအားစားကျင်နေတဲ့အစားအစာဇပွဲကိုရောက်မလာသေးတဲ့အခြေမျိုးမှာကိုယ့်ကိုယ်ကိုသတိထားကြည့်ကြည့်။သိပ်ပူလောင်နေတာကိုတွေ့ရမယ်။အဲ့လိုသတိထားကြည့်ရင်ကြည့်ရင်နဲ့လိုချင်စိတ်ကသူ့အလိုလိုပျောက်သွားတယ်။ဒါကြောင့်လဲဗုဒ္ဓဘာသာမှာသတိဟာသိပ်အရေးကြီးတာဖြစ်ပါတယ်။အတင်းဖိနှိပ်ထားတာကလွတ်ထွက်သွားရင်ပိုဆိုးတတ်တယ်။rebound effect ဆိုသလိုပြန်ကန်ထွက်လာတဲ့သဘောပဲကိုစားခြင်းနဲ့အစားအစာတခုကိုမစားရတာကြာနေပြီးမှပြန်စားရတဲ့အခါအငမ်းမရဘိုက်တင်းသည့်အထိစားတတ်ကြတာအဲ့ဒါကြောင့်ပဲဒီတော့အတင်းမဖိနှိပ်မထိန်ချုပ်ထားပဲကိုယ့်ရဲ့စိတ်ခံစားချက်တွေကိုသိနေအောင်ကြိုးစားအားထုတ်ခြင်း mindfulness က minimalist တယောက်အဖြစ်နေနိုင်ဖို့ကိုကူညီပေးလိမ့်မယ်အဲ့လိုသတိနဲ့နေထိုင်တဲ့အခါ mindful consumption ဖြစ်လာတယ်စားလာတော့တာဝယ်တာချမ်းတာနောက်ဆုံးလက်ဆောင်ပေးလို့လက်ခံတာကအစလိုအပ်တဲ့လောက်ပဲလက်ခံမယ်ငင်းမရရင်တောင်ယူထားလိုက်မယ်ပြီးတာနဲ့လိုအပ်နေသူကိုပြန်မျှပေးမယ်တန်ခါတော်တွေကိုစီတင်ကန်းလာလှူတာလက်ခံပြီးတဲ့အခါတင်ကန်းမရှိတဲ့အကြောင်းတွေတခြားတန်ခါတွေကိုပြန်လှူတယ်လို့မျိုးပဲပေါ့အခက်အခဲတော်တော်များများအတွက်အဲ့လို minimalism ပြင်သုံးဖို့အကြီးမားဆုံးအခက်အခဲကတော့တခြားမိသားစုဝင်တွေအတူနေတဲ့သူတွေပဲလေမယားနှစ်ယောက်တည်းဆိုရင်တောင်ကိုကအဲ့လိုနေခြင်းရင်ကို့အိမ်တောင်ဘက်ကစိတ်တူကိုတူဖြစ်အောင်မှမဟုတ်ရင်တော့တိတ်ထူးကြမှာမဟုတ်ဘူးတကိုယ်တည်းနေတဲ့သူဆိုရင်တော့ပိုလွယ်လိမ့်မယ်နောက်ပြီးအပေါင်းအသင်းကလည်းအရေးကြီးသေးတယ်ကိုကိုဒီလိုတွေသုံးဖို့စားဖို့ဝယ်ဖို့တိုက်တွန်းနေတဲ့သူမျိုးဆိုအဆင်မပြေနိုင်ဘူးဒီတော့ minimalism အကြောင်းကိုသူတို့ဘာလက်ခံကျင့်သုံးလောက်အောင်စ조사ဖို့ဒီအရေးကြီးတယ်။အတင်းလဲသွားမတော်နဲ့အပြစ်လဲမပြောနဲ့အကောင်းဆုံးကကိုယ်တိုင်ကနေစကြည့်။ကို့အဝတ်အစားဗီဒီယိုလေးကိုပဲအရင်တက်တက်ရရဖြစ်အောင်ထား။ကို့အခန်းနဲ့ကိုနေရဆိုအဲ့ဒီအခန်းလေးကို minimalism ပုံစံလေးထား။တအိမ်လုံးကတော့ပွားကြံပွားနေပါစေ။ဒီအခါသူတို့ကို့အခန်းထဲဝင်တဲ့အခါစိတ်ကလေးကြည်လင်သွားတာသူတို့ဟာသူတို့သတိထားမိလာလိမ့်မယ်။အဲ့ဒီကနေမှကို့လိုလိုက်လို့ဖို့လိုက်နေဖို့တွန်းအားဖြစ်လာပါလိမ့်မယ်မိုက်ခရိုမီနီမယ်လစ်ဇမ်နဲ့တအိမ်လုံးကိုပြောမရလို့စိတ်မညင်းနဲ့ကိုပိုင်တဲ့နေရာလေးပဲအရင်မီနီမယ်လစ်ဇမ်ပုံစံဖြစ်အောင်ထားကြည့်ကို့အခန်းကို့ဗီဒီယိုဗီဒီယိုမှာမှညသုံးတာဆိုကို့အဝတ်အစားတွေထည့်တဲ့အထက်ကို့စာကြည့်စပွဲစသည်ဖြင့်ထားကြည့်ပါကိုယ်တိုင်ကစံနမူနာဖြစ်အောင်အရင်ကျင့်သုံးနေထိုင်ကြည့်ပါအကျိုးကျေးဇူးတွေတချို့ကြတော့လူဖြစ်တုန်းကပုံးမယ်ဆွဲမယ်ဘဝကိုအန်ဂျွိုင်းလုပ်မယ်ချုပ်တီးမနေနိုင်ဘူးလို့ဆိုရယ်ဒီမီနီမယ်လစ်ဇမ်ကလည်းဘဝကိုမပျော်မရွှင်နေခိုင်းတာမဟုတ်ဘူးများလုံးတဲ့အတွက်လူကမပျော်တော့လို့နည်းနည်းကလေးကိုအာယုံစိုက်ပြီးနှစ်သက်ကျေနပ်တတ်အောင်လေ့ကျင့်ခိုင်းတာအပေါ်မှာပြောခဲ့သလိုပဲကားအကောင်စားကြီးစီးပြီးစိတ်ပူနေရမှထက်စာရင်ပုံမှန်ကားလေးနဲ့ပျော်ပျော်ရွှင်ရွှင်နေခိုင်းတာဒါကြောင့်ခြုံပြောရရင်တော့သူ့ရဲ့အကျိုးကျေးဇူးတွေက1စိတ်အေးချမ်းတယ်လွတ်လပ်တယ်ပေါ့ပါတယ်
စိုးရိမ်ပူပန်နေရတာတွေတတ်တာသွားမယ်နှစ်ကုန်ကြစိတ်အတော်တတ်တာသွားမယ်ပတ်စံပူစုမိမယ်သုံးကြီးကြီးကျယ်ကျယ်ပြောရရင်တဘာဝပတ်ဝန်းကျင်ကိုလည်းထိမ့်သိမ့်ရရောက်တယ်လေးဘာသာရေးအရာပြောရင်လည်းဒီလောက်ကလေးတော့မစွန့်နိုင်ပဲကျန်တာတွေစွန့်ဖို့ခက်တယ်ဒါကြောင့်ဒီလိုဘဝနေနည်းကနိဗ္ဗာန်ရဖို့အခြေခံအကျဆုံးကျင့်စဉ်တစ်ခုလို့တော့ပြောလို့ရတယ်။ငါအလှူအတန်းလှုပ်ပြေးသားဖြစ်သွားတယ်။လိုအပ်နေသူတွေကိုကူညီရလဲရောက်တယ်။၆ပိုက်ဆံကိုတအားအဓိကမထားတော့ဘူး။လက်တွဲပေါ်ယူတဲ့အခါဖြစ်ဖြစ်တငယ်ချင်းပေါင်းတဲ့အခါဖြစ်ဖြစ်ပိုက်ဆံကိုတိတ်မကြည့်ဖြစ်တော့ဘူး။၇ခရီးထွက်ရင်အိမ်ပြောင်းရင်လည်းတိတ်လွယ်။၈ဘဝမှာဘာတွေကတကယ်အရေးကြီးတာလဲဆိုတာသဘောပေါက်သွားစေတယ်။ကိုမိသားစုတငယ်ချင်းစသဖြင့်အရေးပါတဲ့လူတွေအတွက်ပိုအချိန်ပေးပြစ်လာတယ်။ကိုအလုံးမှာအာယုံပိုဆိုင်ဖြစ်လာတယ်။ပိုပြီးလဲအလုပ်တွေပြီးမြောက်လာတယ်။တဆယ်ကိုရဲ့ဘဝနေမှုပုံစံနဲ့ပတ်သက်လို့လဲပိုပြီးယုံကြည်မှုရှိလာမယ်။စားတာတောက်တာကအစကျန်းမာရေးနဲ့ညီညွတ်လာတယ်။ပြောခြင်းနဲ့ဆိုရင်ဘဝမှာတအားချမ်းသာခြင်းနဲ့အိမ်ကြီးတွေတိုက်ကြီးတွေပိုင်ခြင်းနဲ့ဘဝမှာနေရတော့ကောင်းကောင်းစားမယ်ကောင်းကောင်းသုံးမယ်ဆိုတဲ့သူတွေအတွက်တော့ဒီဘဝနေနည်းကသဘောကျစရာဖြစ်မှာမဟုတ်ဘူးချမ်းသာခြင်းဆိုတာကလည်းအောင်မြင်မှုလိုပဲတယောက်နဲ့တယောက်အတိတ်ပဲဖွင့်ဆိုမှုခြင်းမတူဘူးတိုက်တွေကားတွေအများကြီးနဲ့နေရတာကိုချမ်းသာတယ်လို့ထင်ပေမဲ့အဲ့ဒါကဗုဒ္ဓဘာသာအမြင်မှာတော့ချမ်းသာအစစ်မဟုတ်ဘူးဘလို့ပဲမတူကြပါမယ်။တေချာတာကအပြိုင်အဆိုင်များပြီးရုပ်ဝတ္ထုကိုးကွယ်မှုတွေတိတ်များလာတဲ့ဒီနေ့ခေတ်မှာ minimalism ကပျော်ရွှင်မှုကိုအထောက်အကူဖြစ်စေလိမ့်မယ်ဆိုတာပဲ။မာလာရှန်ကောစားပြီးဟော့ပေါ်စားခြင်းနဲ့ဖအံကပြန်လာပြီးရင်ပကံသွားခြင်းနဲ့ Samsung ကင်နေတော့ iPhone လိုခြင်းနဲ့ဒီလောက်ဆွဲဆောင်မှုတွေတအားများတဲ့ခေတ်ကြီးမှာဘယ်တော့မှ low end စံသားကပြည့်တယ်ရဲ့လို့မရှိဘူး။တစ်ခုပြည့်တစ်ခုလိုခြင်းနေမှာပဲ။တကယ်တော့ပျော်ရွှင်ခြင်းဆိုတာလိုအင်စန္ဒတွေပြည့်သွားခြင်းမှရှိတာမဟုတ်ဘူးလိုအင်စန္ဒနည်းခြင်းမှသာရှိတယ်ပင်ကိုဗီဇအရာအဲ့လိုလိုအင်နည်းတဲ့သူတွေတောင်လိုအပ်တဲ့လောက်နဲ့ပဲရောင်ရဲတင်းတိမ်နိုင်ဖို့ကြိုးစားရပါတယ်လူဆိုတော့လောဘရှိတာကိုသို့တော်လည်းကြိုးစားရင်ရပါတယ်စိတ်ကိုလေ့ကျင့်ပေးလို့ရနိုင်တယ်ကိုကတစ်မေတ္တာတုတ်ဒုက္ခနှစ်မင်္ဂလာတရားတော်ဆရာတော်ဦးဇော်တိက3 8 essential principles of a simple lifestyle Joshua Parker by Nathan Challenge ဝေချင်းစရာတွေဆွဲဆောင်နေတာတွေများလွန်းလာတဲ့ဒီခေတ်ကာလမှာတရိတာကတ်မထားလို့ကတော့မြင်မြင်သမျှအကုန်ဝယ်မိနေမှာပါပဲလစာရပြီဆိုတာနဲ့ကိုလက်ကအငြိမ်မနေနိုင်တော့ဘူးဝေချင်းလာတာonline ကနေဆိုလဲမှားခြင်းစရာတွေကပုံလို့ဒီတော့အိမ်မှာမလိုအပ်တာတွေများသထက်များလာရောဒါကြောင့် buy nothing challenge ဆိုတဲ့ဘာမှမဝယ်ဘူးဆိုတဲ့စီကံလေးလုပ်ကြည့်ပါတငယ်ချင်းတွေနေပဲစုပြီးလုပ်လို့ social media ကနေပဲ challenge ခေါ်ခေါ်တယောက်တည်းပဲစီကံချချလုပ်ကြည့်ပါအချိန်ကာလကတစ်လတန်သည်သုံးလတန်သည်စသည်ဖြင့်ပေါ့အဲ့ဒီအပိုင်းခြားမှာအစားအစာစေဝါစတဲ့မဖြစ်မနေလိုအပ်တာတွေကလွဲရင်ဘာဆိုဘာမှမဝယ်ဘူးဝယ်မိအောင်ဆွဲဆောင်နေတာတွေကိုလည်းမကြည့်ဘူးစားစရာဆိုတဲ့နေရာမှာလည်းမဖြစ်မနေစားဖို့ကိုပဲပြောတာဘာပဲတီးတို့ပီဇာတို့လိုအစာပြေစားစရာတွေလည်းမဝယ်ရဘူးအဲ့လိုလေနေကြည့်ပါငွေလဲစုမိမယ်တိတိတသားလဲစိတ်ပေါ်ပါသွားမယ်အဲ့ဒီကနေမှ minimalism ကိုကျင့်သုံးဖို့လမ်းစဖြစ်လာနိုင်ပါတယ်ပရိသတ်သမုပ္ပန်နဲ့ minimalismတန်တရားရှုတော့ပရိစ္ဆသမုပ္ပါဆိုတဲ့စကားလုံးမြင်လိုက်တော့တရားဟောတော့မှာလားလို့ထင်ချင်းထင်သွားမယ်အထူးသဖြင့်လူငယ်ပိုင်းတွေပေါ့ကျွန်တော်ငငယ်ကလည်းအဲ့ဒါကိုမြင်ရင်နေပါစေတအားအဆင့်မြင့်လွန်တယ်လိုက်မမိဘူးဒီလိုတွေးမိဘူးတဲ့ရိုးရိုးသားသားပြောရရင်တော့ပြင်းစရာကောင်းလွန်းတယ်ပေါ့ဆောက်ဝိုင်းကြီးနဲ့ရောအထဲမှာကလည်းမြားတွေနဲ့ပါဠိစကားလုံးတွေကလည်းအများကြီးအစစ်မြင့်လားဆိုအင်မတန်အစစ်မြင့်တဲ့တရားတော်ဖြစ်ပါတယ်။သို့တော်လည်းကျွန်တော်တို့ဘလို့မှလက်လန်းမမီနားမလည်နိုင်တာမျိုးတော့မဟုတ်ဘူး။
အခြေခံလောက်တိလိုက်ရင်ကိုအင်မတန်အကျိုးများတဲ့အကြောင်းအရာဖြစ်တယ်။ဒါကြောင့်ဒီဆောင်းပါးမှာပရိစ္ဆသမုပ္ပါဒ်ဆိုတာဘာလဲမိတ်ဆက်တဲ့သဘောလေးရှင်းပြပါမယ်။တစ်ချိန်ကကျွန်တော်တို့ဒီဆက်ဝိုင်းမြင်တာနဲ့ပြင်းစရာကောင်းတယ်ဆိုပြီးဖြစ်မသွားပဲ။အော်ဒါကိုဆိုလိုတာပါလားလို့သိသွားရုံတော့ပဲပေါ့။တိတ်ချာချစ်ချစ်မြင့်မြင့်နားလည်ဖို့ဆိုတာကတော့သိယုံနဲ့လည်းမရတော့ပဲလက်တွေ့တရားအားထုတ်မှရနိုင်တာမျိုးဖြစ်ပါတယ်။ဆိုတော့မိတ်ဆက်တဲ့အနေနဲ့ရှင်းပြမယ်။ပြီးရင်တော့ကျွန်တော်တို့ရဲ့လက်တွေ့ဘဝမှာဒါကိုဘလို့အသုံးချပြီးစိတ်အေးချမ်းအောင်နေထိုင်ကြမလဲဆိုတာကိုဆွေးနွေးမယ်ပေါ့။ပရိစ္ဆသမုပ္ပါဒ်ကိုရှုထောင့်နှစ်မျိုးကနေကြည့်လို့ရတယ်။ရှေးဘဝနောက်ဘဝဆိုတာရှိတယ်။တန်တရာဆိုတာရှိတယ်ဆိုပြီးဗုဒ္ဓဘာသာဝင်တွေယုံကြည်ထားကြတယ်လို့တန်တရာရှုထောင့်ကနေပြောလဲရတယ်။အဲ့လိုမဟုတ်ဘူး။တန်တရာဆိုတာကိုမယုံဘူး။ဒီတဘဝစာပဲပြောပါဆိုရင်လေအဲ့ဒီရှုတော့ကလည်းပြောလို့ရတယ်ရည်ရွယ်ချက်အနေနဲ့ဆိုလဲတန်တရာကနေလွတ်ချောင်းနိဗ္ဗာန်ချမ်းသာကိုရဖို့ဆိုတာမျိုးရှိသလိုလက်ရှိဘဝမှာစိတ်အေးချမ်းဖို့ဆိုပြီးလဲဒါကိုလေ့လာလို့ရတယ်အရင်ဆုံးတော့တန်တရာရှိတယ်ဆိုတဲ့ရှုတော့ကနေစပြောပါမယ်ပရိစ္ဆသမုပ္ပါဒ်မှာအပိုင်း၄ပိုင်းပါပါတယ်အပိုင်း၁ကအတိတ်ဘဝကိုကိုးစားပြုပြီး၂နဲ့၃ကလက်ရှိပစ္စုပန်ဖြစ်ပါတယ်လေးကတော့နောက်ထပ်ဖြစ်မဲ့ဘဝဆိုပြီးအတိတ်ပစ္စုပန်အနာဂတ်တနည်းအားဖြင့်ဘဝ၃ခုစာဆက်ဆက်ဖြစ်ပေါ်နေပုံတွေကိုဟောထားတာလို့နားလည်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ဘာကြောင့်လူဖြစ်လာကြသလဲလက်ရှိမှာဘဝတစ်ခုရလာတယ်လဲဆိုရင်အဝိဇ္ဇာနဲ့သင်္ခါရကြောင့်ဖြစ်ပါတယ်အဝိဇ္ဇာဆိုတာမသိနားမလည်မှုအမြင်မှားမှုတွေကိုဆိုလိုတယ်ဆင်းရဲခြင်းဒုက္ခကိုချမ်းသာဒုက္ခလို့မြင်တယ်မတင့်တယ်ခြင်းအတုပကိုတင့်တယ်လှပတယ်လို့မြင်တယ်။မမြဲတာကိုမြဲတယ်လို့မြင်တယ်။ကိုမပိုင်တာကိုကိုပိုင်တယ်လို့မြင်တယ်။ဒီလိုလွဲမှားတဲ့အမြင်တွေကြောင့်အလုပ်တွေကိုလုပ်တယ်။ဒုက္ခဆိုတာကိုမလိုချင်တဲ့အတွက်အမျိုးမျိုးအားထုတ်တယ်။ပစ္စည်းဥစ္စာတွေငွေကြေးတွေနောက်ကိုလိုက်တယ်။လှပမှုတွေလူပုဂ္ဂိုလ်တွေကိုတွေ့တာတယ်တတ်မှတ်တယ်။ပိုင်ဆိုင်လိုတဲ့အတွက်ပိုင်ဆိုင်အောင်ကြိုးစားတယ်မတရားသဖြင့်စီးပွားရှာမိတာမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်။ငါဟာဆိုတဲ့အစွဲတွေကြောင့်ကိုယ့်ကိုတစ်ခုခုလာပြောရင်လာထိရင်ဒေါသထွက်တယ်၊မုန်းတီးတယ်၊လက်စားချေတယ်။အဲ့လိုကံတရားတွေပြုမိတယ်။ဒါကိုသင်္ခါရလို့ခေါ်တယ်။အမှန်မသိတဲ့အတွက်ဒါတွေကိုတတ်မှတ်တယ်၊လိုချင်တယ်။ဒီတော့စ조사အားထုတ်တယ်။ကောင်းတာတွေလည်းလုပ်မိတယ်၊မကောင်းတာတွေလည်းလုပ်မိတယ်။အဲ့ဒီကနေမှဘဝဆိုတာဖြစ်လာတယ်တတဝအဖြစ်မွေးဖွားလာကြတယ်အမိအဖဆိုတာကတော့ကိုဆိုတဲ့အပင်ပေါက်လာအောင်ထောက်ကူပေးတဲ့မြေစီလွာသဘောပဲဒီအပင်ကိုဖြစ်စေတဲ့မျိုးစေ့ကအဝိဇ္ဇာနဲ့သင်္ခါရအဲ့ဒီမှာဝိညာဉ်ဆိုတဲ့ပရိသတ်တိစိတ်စဖြစ်လာတယ်အပိုင်းနှစ်ဖြစ်တဲ့လက်ရှိဘဝကိုရောက်သွားပြီပြီးရင်နာမ်နဲ့ရုပ်အင်္ဂလိပ်လိုဆို mind and body ရှိလာတယ်တလာယတနာလို့ခေါ်တဲ့အာယုံ6ပါးရှိလာတယ်။မျက်စိ၊နား၊နှာခေါင်း၊လျှာ၊ကိုယ်နဲ့စိတ်ကူးပြောရရင်အာယုံခံစားနိုင်စွမ်းကိုပေးတဲ့အရာ6ခုပေါ့။အဲ့အရာတွေနဲ့ပြင်ပကမြင်စရာ၊ကြားစရာ၊နမ်းရှူစရာ၊အရသာခံစရာ၊ထိတွေ့စရာ၊တွေးကြံစရာအာယုံတွေနဲ့ချိတ်ဆက်မိတယ်။အဲ့ဒါကိုတော့ဖတ်တာလို့ခေါ်တယ်။ connection ပေါ့။ရှုခင်းတစ်ခုနဲ့ကိုယ်မျက်စိနဲ့ချိတ်မိတယ်။အတန်တစ်ခုနဲ့ကို့နားချိတ်မိတယ်။အနတ်တစ်ခုနဲ့ကို့နှာခေါင်းချိတ်မိတယ်။အစားအစာတစ်ခုနဲ့ကို့ရှာချိတ်မိတယ်။ပစ္စည်းတစ်ခုခုနဲ့ကို့လက်ချိတ်မိတယ်။အတိတ်အကြောင်းဖြစ်ဖြစ်အနာဂတ်ဖြစ်ဖြစ်တစ်ခုခုနဲ့ကို့ရဲ့စိတ်ကူးချိတ်မိတယ်။အဲ့လို connect ဖြစ်သွားတာကိုဖတ်တာလို့ခေါ်ပါတယ်။ connect ဖြစ်သွားပြီးရင်တော့ဘာပေါ်လာမလဲဆိုဝေဒနာပေါ်လာမယ်။ဝေဒနာဆိုလို့ယောဂဝေဒနာကိုဆိုလိုတာမဟုတ်ဘူး။တွေ့ကြုံခံစားခြင်း experience ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ချောချောလှလှလူတယောက်ကိုမြင်နေစိတ်မှာချစ်ခင်တယ်နှစ်လိုတယ်သဘောကျတယ်ဆိုတဲ့စိတ်ဖြစ်လာတယ်။ကိုယ့်ကိုဆဲဆိုလိုက်တဲ့အပံကြားလိုက်ရတယ်ဒေါသဖြစ်လာတယ်။အယက်နံ့ဖြစ်ဖြစ်ချွေးနံ့ဖြစ်ဖြစ်မကောင်းတဲ့အနံ့တစ်ခုခုရလိုက်တယ်။ကိုယ့်စိတ်မှာမကြိုက်တဲ့ခံစားချက်ပေါ်လာတယ်။ယွန်းတယ်နှာခေါင်းပိတ်တယ်ပေါ့။ကိုယ်ကြိုက်တဲ့အစားအစာတစ်ခုစားလိုက်ရတယ်ချင်းနဲ့တဲ့စိတ်တွေထက်ထက်စားခြင်းတဲ့စိတ်တွေဖြစ်လာတယ်။ချစ်သူရဲ့လက်ကိုကိုင်မိတယ်။
နိုးညံ့လိုက်တာဆိုတဲ့စိတ်ကလေးပေါ်လာတယ်။အဲ့လိုပဲကိစ္စတစ်ခုခုကိုတွေးမိလိုက်တဲ့အခါမှာလေသူ့သက်ဆိုင်ရာအလိုက်လွမ်းတာဆွေးတာနာကြီးတာခံပြင်းတာနောင်တရတာစသဖြင့်ဖြစ်လာနိုင်တယ်။ပဋ္ဌာန်းအရာပြောရင်တော့အဲ့လိုပြင်ပအာယုံနဲ့ကိုယ့်ရဲ့အာယုံခံစားနိုင်စွမ်းတွေနဲ့ချိတ်ဆက်ပြီးမှအဲ့လိုစိတ်တွေပေါ်လာတာကိုအာရမဏပစ္စယောလို့ခေါ်တယ်။ဒါကြောင့်လေဗုဒ္ဓအစုံအမဖြစ်တဲ့သစ္စာလေးပါးကိုချဲ့လိုက်ရင်ပရိစ္ဆသမုပ္ပအဓိကအားဖြင့်ဒုက္ခသစ္စာနဲ့သမုဒယသစ္စာကိုအကျေချဲ့ထားခြင်းဖြစ်ပါတယ်။ပရိစ္ဆသမုပ္ပကိုထက်ချဲ့ရင်ပဋ္ဌံဆိုပြီးပမောက္ခချုပ်ဆရာတော်ကြီးကဟောပူပါတယ်။ဒါတွေကဆက်ဆက်နေတဲ့သဘောပေါ့။အဲ့တော့ပရိစ္ဆသမုပ္ပကိုပြန်ဆက်ရရင်ခုနကလိုဝေဒနာလို့ခေါ်တဲ့စိတ်တွေပေါ်လာတယ်။ဒီအထိသည်ရှေ့ကအပိုင်းတစ်ဖြစ်တဲ့အဝိဇ္ဇာနဲ့သင်္ခါရကြောင့်ဖြစ်လာရတဲ့အကျိုးဆက်တွေဖြစ်တယ်။အရင်ကမသိနားမလည်ခဲမှုတွေလုပ်ခဲ့တဲ့ကုသိုလ်အကုသိုလ်တွေကြောင့်ဒါတွေဖြစ်လာတယ်။လူဖြစ်ဖြစ်တခြားတရိစ္ဆာန်ဖြစ်ဖြစ်ဒါတွေအကုန်ရှိတယ်။ခွေးလေးတွေမှလည်းဖတ်သက်ရှိတာပဲ။စားစရာမြင်ရင်တို့တယူတွေကြပြီးစားကျင်လာတာပဲ။တို့အချိန်ရောက်ရင်မိတ်လိုက်ကြတာပဲ။လူဖြစ်ဖြစ်တရိစ္ဆာန်ဖြစ်ဖြစ်အတူတူပဲ။အဲကနေမှအပိုင်းသုံးဖြစ်လာတယ်။ပါလဲလို့မေးရင်တဏှာနဲ့ဥပါဒံစွဲလန်းမှုတွေတာမှုလိုချင်မှုတွေပေါ့လူကိုတတ်မှတ်တယ်လိုချင်တယ်အချစ်ကိုပြန်ရဖို့ကြိုးစားတယ်လမ်းခွဲလိုက်ရရင်အသေးကွဲသွားတယ်ပီဇာလေးစားခြင်းနဲ့မာလာရှန်ကောလေးစားခြင်းနဲ့ဟော့ပေါ့တောက်ခြင်းနဲ့ဒီသချင်းတန်လေးနားထောင်ခြင်းနဲ့ဒီရုပ်ရှင်ကြည့်ခြင်းနဲ့သူ့ဓာတ်ပုံလေးကိုပဲထိုင်ကြည့်နေခြင်းနဲ့ဒီအနံ့လေးကိုတအားကြိုက်တယ်အဲ့လိုတွေဆွဲလန်းတွေ့တာလိုချင်လာတော့စူးစမ်းအထုတ်တယ်ကုသိုလ်အကုသိုလ်တွေကိုလှုပ်ပြန်တယ်အဲ့တော့အဝိဇ္ဇာနဲ့သင်္ခါရပြန်ဖြစ်ပြန်တယ်ပေါ့တဏှာနဲ့ဥပါဒံသည်အဝိဇ္ဇာမသိလို့ဖြစ်တဲ့အစွဲလန်းကမ္မနဲ့ဘဝကတော့သင်္ခါရနဲ့သဘောချင်းတူတယ်အဲ့တော့လက်ရှိဘဝမှာလည်းဓာရီကိုထတ်လှုပ်တယ်ထတ်လှုပ်တော့တည်တဲ့အခါနောက်ဘဝတစ်ခုရပြန်တယ်ဇာတိပေါ့အဲ့ကနေအခုလိုပဲခန္ဓာတစ်ခုရလာအာယုန်တွေခံစားအချိန်တန်တော့အိုရနာရတေရတယ်ဇရာမရဏပေါ့ဒီလိုနဲ့ပဲကျွန်တော်တို့ဘဝဘဝတွေဆက်ဆက်ပြီးဖြစ်နေရတယ်တန်တရားလည်နေရတယ်ဆိုတာကိုဗုဒ္ဓကဟောကြားခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်အဲ့လိုတန်တရားမလည်တော့ဘူးဘာလုပ်ရမလဲဆိုရင်အဝိဇ္ဇာလို့ခေါ်တဲ့အမြင်မှားမှုမသိနားမလည်မှုတွေကိုအဆုံးသတ်ရမယ်ဒီအတွက်ဗုဒ္ဓဘာသာမှာပညာဟာအရေးကြီးတာပါအတန်းပညာလောကီပညာကိုဆိုလိုတာမဟုတ်ဘဲဘဝနဲ့ပတ်သက်လို့အမှန်မြင်မှုကိုဆိုလိုတာအဲ့လိုအမှန်ကိုမြင်မှဆွဲလန်းမှုတဏ္ဍာကိုပယ်တတ်နိုင်မယ်ပယ်တတ်နိုင်မှဒီတန်တရားကနေလွတ်မြောက်မယ်ပေါ့ဒါကိုနိဗ္ဗာန်ရောက်သွားတယ်လို့ပြောကြတာပါတကယ်တော့နိဗ္ဗာန်ဆိုတာဘုံတစ်ခုမဟုတ်ဘူးငငယ်ကတော့အဲ့လိုထင်တာဘုံတစ်ခုပေါ့လေအဲ့ဒီမှာမြတ်စွာဘုရားနဲ့တခြားယဟန်တာတွေရှိကြမယ်။ငါများအဲ့ဒီရောက်သွားရင်မြတ်စွာဘုရားကိုဖူးခွင့်ရမှာဆိုပြီးတော့ငငယ်ကတွေးဘူးသေးတယ်။တကယ်တော့မဟုတ်ဘူး။စင်းရဲကိုစင်းရဲမှန်းမြင်သွားတယ်။မမြဲတာကိုမမြဲမှန်းမြင်သွားတယ်။ကိုမပိုင်တာကိုမပိုင်မှန်းမြင်သွားတယ်။အဲ့ဒီအခါဘာကိုမှမစွဲလန်းတော့ပဲလွတ်မြောက်သွားတယ်။နောက်ထပ်ဘဝအတိတ်တစ်ခုရဲ့လို့ထပ်မဖြစ်တော့ဘူး။ဒါကိုနိဗ္ဗာန်ချမ်းသာလို့ခေါ်ပါတယ်။ဗုဒ္ဓသည်လေလူသားတဦးဖြစ်တယ်ဆိုတော့ဗုဒ္ဓမျက်စွာမှာလေမျက်စိနားနှာခေါင်းလျှာကိုယ်အတွေးအကျဉ်းဆိုတာတွေရှိတာပဲပြင်ပအာယုန်တွေနဲ့ချိတ်ဆက်မိတဲ့ဖတ်တာဆိုတာလည်းဖြစ်တာပဲဝေဒနာလို့ခေါ်တဲ့တွေ့ကြုံခံစားမှုတွေဖြစ်မှာပဲသို့တော့တဏှာမဖြစ်အောင်ပယ်တတ်နိုင်သွားတဲ့အခါမှာနောက်ထပ်ဘဝတစ်ခုမရတော့ဘူးဒါကြောင့်ဖျားဖြစ်သွားတဲ့အချိန်မှာပြောတာလေခန္ဓာဆိုတဲ့ဒီအိမ်ကြီးကိုစောက်ပေးနေတဲ့တဏှာလက်သမားကိုငါတွေ့ခဲ့ပြီဆိုပြီးဗုဒ္ဓဘာသာဝင်တွေဝိပဿနာတရားအားထုတ်ကြတယ်ဆိုတာအဲ့လိုတဏှာကိုပယ်တတ်နိုင်ဖို့ကြိုးစားခြင်းပဲဗုဒ္ဓရှာတွေ့ခဲ့တဲ့ဗုဒ္ဓကိုယ်တိုင်လည်းရှောက်လန်းခဲ့တဲ့လမ်းကိုလိုက်လျှောက်တယ်ဒီအတွက်ဗုဒ္ဓအစုံအမကိုနာယူတယ်ကျင့်သုံးတယ်ကိုးကွယ်တယ်ဗုဒ္ဓညွန်ပြခဲ့တဲ့လမ်းကိုရှောက်မယ်ဒါဆိုငါတို့လေတနေ့နိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုရောက်မယ်ပေါ့အလှူတစ်ခုခုလှုပ်ပြေးရွတ်ဆိုကြတယ်ဒီအလှူဒါနကောင်းမှုကုသိုလ်သည်န
နိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ဖြစ်ပါစေ။သီလယူပြီးရင်လည်းဆိုကြတာပဲ။ယခုစောက်တည်ရသောသီလကုသိုလ်ကြောင့်နိဗ္ဗာန်ချမ်းသာကိုရရပါလို့ဤပေါ့။အဲ့ဒါကဘာကိုဆိုလိုတာလဲ၊ဆုတောင်းတာလဲ။ဒီလိုလှူဒန်းလို့မြတ်စွာဘုရားကနေမှချီးမြှင့်တဲ့အနေနဲ့နိဗ္ဗာန်ကိုခေါ်မှာလား။သီလစောက်တည်လို့ဆိုပြီးရောအဲ့လိုဆုတောင်းပြည့်အောင်လုပ်ပေးမှာလား။အဲ့လိုမဟုတ်ဘူး။တကယ်တော့လူတန်းနေဆိုတာဒီပစ္စည်းဒီပိုက်ဆံအပေါ်မှာရှိတဲ့ကိုယ့်ရဲ့တွေ့ညှိမှုကိုပယ်တက်ပြီးမှလူလို့ရတာဒီနေရာမှာပြောစရာရှိတာကအလူဒါနတိုင်းဒီအဲ့လိုရည်ရွယ်ချက်နဲ့လုပ်နေကြတာတော့မဟုတ်ဘူးတချို့ကနောင်ဘဝကောင်းစားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တာရှိတယ်တချို့ကနာမည်ကြီးကျင်လို့လူထင်ကြီးခံကျင်လို့ကြွားကျင်လို့ကိုယ့်ရဲ့မကောင်းမှုတစ်ခုခုကိုဖုံးကွယ်ကျင်လို့စသည်ဖြင့်ရည်ရွယ်ချက်တွေအများကြီးရှိတယ်အဲ့လိုမျိုးရည်ရွယ်ချက်တွေနဲ့အလှလို့ရင်ကတော့ဘလို့ပဲပါဇက်ကနေနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေရွတ်နေအောင်တော့ဘာအထောက်ပံ့မှဖြစ်မှာမဟုတ်ဘူးကာယကံရှင်ကိုယ်ရင်ကလည်းရောက်ချင်တာမှမဟုတ်တာဖုံးကြီးကတိုင်ပေးလို့သာရွတ်လိုက်ရတာကိုဆိုတော့လူတယောက်ဟာနိဗ္ဗာန်ရောက်ချင်တယ်စိတ်ငြိမ်းချမ်းချင်တယ်ဒီအတွက်တရားအားထုတ်တယ်သူ့စိတ်မှာရှိနေတဲ့တွေ့ညှိမှုဆွဲလန်းမှုတွေကိုလျှော့ချတယ်ပယ်တတ်နိုင်အောင်ကြိုးစားတယ်ဒီလိုစိတ်ကိုလေ့ကျင့်တဲ့အထဲကမှအလေးအကျင့်တစ်ခုအနေနဲ့ပစ္စည်းဥစ္စာတွေကိုလှူဒန်းတယ်။အဲကနေမှတဖြည်းဖြည်းတဏှာတွေလျော့နေလာပြီးကုန်ဆင်သွားတဲ့အခါနိဗ္ဗာန်ချမ်းသာကိုရမယ်။ဒါကြောင့်အထောက်အပံ့ကောင်းဖြစ်ပါစေလို့ဆိုရတာ။ဆုတောင်းတယ်ဆိုတာမျိုးမဟုတ်ဘူးပေါ့။သီလစောက်တည်တာလည်းဒီလိုပဲ။သီလဆိုတာသူ့တပားကိုဒုက္ခမပေးမိအောင်ကိုယ့်ကိုယ်ကိုထိန်းတာပေါ့။သူ့တပားအသက်မတက်မိအောင်သူတပားပစ္စည်းမခိုးယူမလူရက်မိအောင်သူတပားသားမယားမပြစ်မှားမိအောင်မဟုတ်တဲ့စကားဂုံးတိုက်တဲ့စကားဆဲဆိုတဲ့စကားတွေမပြောမိအောင်နေတာပေါ့ကို့ကြောင့်ဘသူမှစိတ်မစင်းရဲအောင်ထိမ့်သိမ့်နေထိုင်တာဖြစ်လို့သီလကိုမဟာဒါနလို့လဲမြတ်စွာဘုရားကဟောပါတယ်သူများကဖုန်းအကောင်းစားတစ်လုံးကင်ထားတယ်ကိုရောမလိုချင်ဘူးလားဆိုလိုချင်တာပေါ့ပထမဆုံးအဲ့ဒီဖုန်းငါပိုင်ရရင်ကောင်းမှာပဲဆိုတဲ့စိတ်ဖြစ်လာတယ်။အဲ့ဒီကနေမှပိုင်ဆိုင်အောင်လို့ခိုးယူမယ်၊လိမ့်ယူမယ်။ဘာလို့ဓာရီလုံးမိလဲဆိုလိုချင်စိတ်တဏှာကြောင့်ဖြစ်တာ။အဲ့ဒီစိတ်တွေကိုထိန်းချုပ်ပြီးဘသူ့မှဒုက္ခမပေးမိအောင်နေထိုင်နေ။တီလာဆောက်တည်တယ်။ဒီကနေမှတဆင့်စိတ်အေးချမ်းမယ်၊တည်ငြိမ်မယ်။လိုချင်စိတ်တွေနည်းလာမယ်။နောက်ဆုံးနိဗ္ဗာန်ကိုရမယ်။ဒီအတွက်အထောက်အပံ့ကောင်းဖြစ်ပါစေလို့ဆိုရတာဖြစ်ပါတယ်။ပေရင်ကတွေ့တယ်။ကံမကောင်းဘူး။ဘာဖြစ်ကင်းရှိတယ်။ညာဖြစ်ကင်းရှိတယ်။အဲ့တော့ငါးပါးသီလလုံအောင်ထိမ့်ပါတို့ဥပုပ်ဆောင်ပါတို့ပြောလို့မဆောင်ကျင်ဆောင်ကျင်နဲ့ဆောင်ရတာကို့လုပ်ငန်းကံကန်းတွေအောင်မြင်ဖို့ရတရားအနေနဲ့လုပ်ရတာမျိုးဆိုရင်တော့ကုသိုလ်ရချင်ရမယ်။နိဗ္ဗာန်ကိုတော့ဘာအထောက်အပံ့မှမဖြစ်ဘူး။ဒါနတုံးကလိုပဲ။ကာယကံရှင်ကိုကမှမလိုချင်တာကိုဆိုတော့ဝိပဿနာတရားအာထုတ်တာဒါနလုပ်တာသီလစောက်တည်တာဒါတွေအကုန်လုံးရဲ့နောက်ဆုံးပန်းတိုင်သည်ဒီတန်ត្រာကနေလွတ်မြောက်ဖို့ဖြစ်တယ်။ဒါဗုဒ္ဓဘာသာဝင်တွေရဲ့အမြင့်ဆုံးရည်မှန်းချက်ပန်းတိုင်ပေါ့။ဗုဒ္ဓအစိုးအမတွေရဲ့အစစ်မြင့်ဆုံးပန်းတိုင်ဆိုလဲဒါပဲ။ပရိသတ်သမုပ္ပတ်တရားတော်ကလည်းဒါကိုမြင်စေချင်တာပဲ။သို့တော့လူတိုင်းသည်နိဗ္ဗာန်ကိုလိုချင်နေကြတာမဟုတ်ဘူး။အနိစ္စဒုက္ခအနတ္တမမြဲဘူးစင်းရဲတယ်အဆိုးမရဘူးငါမပိုင်ဘူးငါဆိုရလဲမရှိဘူးဆိုတာတွေကပြောတော့တာလွဲတာတကယ်တမ်းနားလေသဘောပေါက်ဖို့ကလက်တွေ့တရားအားထုတ်ဝိပဿနာရှုမှပဲရတာစာနဲ့ဖြစ်ဖြစ်နှုတ်ကဖြစ်ဖြစ်ဘယ်လိုမှရေးပြပြောပြလို့မရဘူးဒီတော့တရားထိုင်ပြီးစနစ်တကျအားထုတ်ထားသူနဲ့တရားလုံးဝမထိုင်ဘူးသူကအနိစ္စဒုက္ခအနတ္တကိုနားလေပုံချင်းမတူနိုင်ဘူးဒါကြောင့်မို့လဲဆရာတော်ကြီးတွေဟောတဲ့လောက်ကိုကျွန်တော်တို့နားမလည်နိုင်ကြတာပေါ့ကိုယ်တိုင်လည်းနိဗ္ဗာန်ဆိုတာကိုမလိုချင်သေးဘူးရုပ်ရောနာမ်ရောမရှိတော့ရင်ငါကဘယ်ရောက်သွားမှာလဲလို့တွေးမိတယ်အဲ့လိုတွေးမိတယ်ဆိုကြတဲ့ကရှင်းတယ်လေငါဆိုတဲ့အစွဲကိုမပြောက်သေးတဲ့သဘောပဲအဲ့တော့နိဗ္ဗာန်လိုချင်ပါတယ်ပါဇက်ကဘလောက်ပြောပြောလက်တွေ့အာမထုတ်ရင်အဲ့ဒါတကယ်လိုချင်တာမဟုတ်သေးဘူးလူအထင်ကြီးအောင်ရှောက်ပြောနေတာဖြစ်ဖို့များတယ်။အဲ့လိုပဲတရားအာမထုတ်ရသေးပဲနိဗ္ဗာန်ဆိုတာတကယ်ရှိမရှိငြင်းနေရင်လေ
ဘယ်တော့မှလက်တွေ့ကျတဲ့အဖြေတစ်ခုရလာမှာမဟုတ်ဘူးအဲ့ဒီအပြင်ရှေးဘဝနောက်ဘဝတန်ត្រာဆိုတာတွေကိုမယုံဘူးဆိုတဲ့သူတွေလည်းရှိတာပဲဒါတွေကလည်းတတ်သိပြလို့မှမရတာကိုကျွန်တော်တို့ယုံကြည်တယ်ဆိုတာကလည်းဗုဒ္ဓဘုရားဟောထားတဲ့အတွက်ဘုရားရဲ့အသိဉာဏ်ကိုယုံလို့တန်ត្រာဆိုတာရှိမယ်လို့လက်ခံထားကြတာလေဒီတော့တန်ត្រာဆိုတာမရှိဘူးတဘဝပဲလို့လက်ခံထားတဲ့သူနိဗ္ဗာန်ဆိုတာမရှိဘူးလို့ထင်တဲ့သူရှိတယ်လို့တော့ယုံပါတယ်သို့တော့မလိုချင်သေးဘူးဆိုတော့ကျွန်တော်တို့လိုလူတွေအတွက်ရောဒီပရိစ္ဆေသမုပ္ပါဒ်တရားတော်ကမသက်ဆိုင်ဘူးလားအတုံးချလို့မရဘူးလားမေးစရာဖြစ်လာတယ်ကျွန်တော်နားလည်မှုအရာတော့ဒီတရားတော်ဒီတန်ត្រာဘလို့လဲနေတယ်ဘဝတွေဘာကြောင့်ထက်ခါထက်ခါဖြစ်နေရတယ်ဒီကနေ့လွတ်မြောက်ဖို့ဆိုတဏှာကိုပယ်တတ်ရမယ်ဆိုပြီးဟောထားတာဖြစ်သလိုလက်ရှိဘဝစိတ်ချမ်းသာရဖို့အတွက်လည်းအရေးကြီးပါတယ်။ဒါကိုတော့ဒုတိယပိုင်းမှာဆက်ပြီးဖတ်နိုင်ပါတယ်။အခုဆောင်းပါးကတော့ဗုဒ္ဓဘာသာဝင်များရဲ့ယုံကြည်ချက်အပေါ်မှာအခြေခံထားပါတယ်။ဒါလို့ဆိုပရိစ္ဆေသမုပ္ပါဒ်ဆိုတာဘာလဲ။နည်းနည်းလောက်ဖြစ်ဖြစ်သိသွားမယ်ထင်ပါတယ်။